တို့ညာ YouTube channel ကိုအားပေးကြည့်ရှုနေကြတော့နားဆင်သူပရိသတ်များကိုမင်္ဂလာပါလို့ကျွန်တော်ဖုန်းမြတ်ထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဇာယိဆရာနီကိုရဲဤမက်ကြီးပြားနှင့်ချစ်ချင်းဤ negative များဆိုတဲ့ဝတ္ထုစာအုပ်မှရေကင်းမှုဆိုတဲ့အခန်းလေးကိုဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နှင့်အတူအဆုံးထိလိုက်ပါနားဆင်ခံစားကြည့်တော်မူကြပါဦးခင်ဗျာရီကဲမုံကြည်ပြာသည်ကျွန်တော်အတွက်အောင်စုကိုပေးသည့်နတ်သမီးမကောင်းဆိုးဝါးနှင့်မသိမိုင်မဲမှုတို့ကိုတိုက်ဖြတ်သူညစ်မြတ်ချင်းဤပြယုံပြည့်စုံချင်းဤသမီးပြိုအသွင်သဏ္ဍာန်အမျိုးမျိုးတို့ဤဧကရီဂျင်နာတနာချင်းနှင့်ရက်ဆက်ချင်းတို့ဤသင်္ကေတလည်းတလှဲ့စီဖြစ်သေး၏ကြည်ပြာသည်ကျွန်တော်အိမ်မက်ညများစွာဤအနုညအလှပအခမ်းအနားဆုံးစိတ်ဖြစ်စဉ်များစုံစည်းရလည်းဖြစ်လေသည်နန္ဒခင်ဤနေအောင်ကြီးသည်ညကမိုးရွာထားသဖြင့်တန့်စင်ပြောင်လဲ့နေသောသိရွက်များပေါ်တွင်ခုံလျက်ရှိသည်နှစ်တန်စီစီညံကြီးအားတန်တဲ့တဲ့တို့ဖြင့်ချစ်စရာကောင်းသည့်မနက်ခင်းကလေးမှကျွန်တော်အိယာမနိုးလာခဲ့သည်မနက်ခင်းဤအတံပလံများကိုနားထောင်ကာအိယာမမထာသေးပဲချစ်သူအကြောင်းကိုတွေးကာမိန်နေရသည့်အရသာဟာဘယ်လောက်များတက်မဲ့ရင်မှုဖို့ကောင်းလိုက်ပါသလဲခုချိန်ဆိုကြည်ပြာကတော့နှုတ်ခမ်းဤကိုညီအောင်ဂယုတစိုက်ဆိုးနေလိမ့်မည်ဒါမှမဟုတ်ကမ္မတိုင်းမှာခက်တီတီစတိုင်ကလေးဖြင့်ရက်ကာနေလိမ့်မည်မျက်နာသိပြီးသည်နှင့်ကျွန်တော်ကိုစောင်းနှက်ကနတ်ပြည်အစည်းဝေးသို့ထွက်ခွာသွားပြီးဝိညာဉ်ကကြည်ပြနဘေးသို့ရောက်သွားသည်အခုကြည်ပြနှင့်ကျွန်တော်ချစ်သူတတန်းနှစ်နှစ်ကျော်ခဲ့ပြီအချစ်သည်နေ့စဉ်တွေ့စကားပြောရေမောကြောက်မှအတူထိုင်ညနေပြိုင်လင်းရုပ်ရှင်ကလေးပါလေးကြည့်စသည့်အခြားအတွဲတွေလုတ်တလို့လိုက်လုံနေရတော့လဲပြင်းဖို့ကောင်းနေပြန်သည်ထိုချိန်သည်အချစ်ကငိမ့်ချမ်းနှွေးထွေးချင်းဒီဟုသောသူဤပြင်းဤညီငွေပွဲမဟာဗျူဟာကြီးဖြင့်ကျွန်တော်တို့နှစ်ယောက်ကိုစမ်းသပ်လျက်ရှိ၏သို့သောကိစ္စမရှိကြည်ပြာနှင့်ပတ်သက်လျင်ကျွန်တော်သည်အမြဲတမ်းသွေးနှွေးတရဝါတကောင်ဆိုတာသိကြပါသည်ကျောင်းကိုရောက်တော့ထုံးစံအတိုင်းစူးစူးညံ့ညံ့လှုပ်လှုပ်ရှားရှားကောင်းကင်မှာမိုးသားနည်းနည်းရှိကမြေပြင်ကဆူဆွေ၍မိုးရလန့်ကမှွေးပြီးစိမ့်ပြန့်ကနေ၏။ကျောင်းဘရဝံသည်လိုက်ဖက်တောင်တိုင်းမှာပန်းတဝင့်စီပွင့်နေသည့်ပန်းတော်ကြီးတစ်ခုလိုပျော်စရာကောင်း၍နေသည်။ကျွန်တော်ဇပွဲကိုဝင်ထိုင်တော့သူ့တငယ်ချင်းတွေစုံနေပြီ။နာယီတလုံးဤလက်တံတို့နှင့်လက်တံရှိကိုကြည့်လိုက်သည်နှင့်ဗန္နနာဤဆိုရာတန်းသည့်သလိုပင်ကြည်ပြာဤမျက်ဝန်းနှင့်နှုတ်ခမ်းများကိုမြင်ရသည်နှင့်ကြည်ပြာဘာဖြစ်နေသည်ကိုကျွန်တော်သိသည်ကြည်ပြာကကျွန်တော်ကိုစူးစူးဆိုက်ဆိုက်ကြည့်သည်ငငယ်ချင်းများကငြိမ်နေကြ၏ကြည်ပြာပုံစံကမကြေနပ်သည့်ပုံဘာပါလဲရေဝင်ဟောတာပါလဲကြည်ပြာကစာအုပ်တော်ကိုလွယ်အိတ်ထဲမှထုတ်ကားအဖျားဆွန့်မှဆကားပြရင်ကျွန်တော်ကိုခက်တီတီဖြင့်မေးသည်ကျွန်တော်စဉ်းစား၍မရနင်မမှတ်မိခြင်းအောင်ဆောင်းမလီနဲ့ရေဝင်ကဲဘာသဘောလဲပြောဟာဘာလဲဟာငါနင်ပြောတာကိုနားမလည်ဘူးဘာလဲအော်ဒါမေစင်ထက်ရဲ့စာအုပ်လေအော်တိုစာအုပ်ဒီစာအုပ်ထဲမှာနင်ဘာကြီးထားခဲ့တယ်လဲကြီးပြားကအော်တိုစာအုပ်ကိုဝန်ကနဲဇပွဲပေါ်သို့ပြစ်တင်လိုက်သည်မေစင်ထိုက်ဘာဖြစ်လို့လဲယူခြင်းအောင်ဆောင်းမလီနဲ့ရေဝင်ဟောဒီစာအုပ်မှာနင်ကြီးထားတာလေနင်ကြီးထားတာကဲကြည်ပြာကဒေါသတကြီးဖြင့်စာရွက်များတဖြန်းဖြန်းလှန်သည်ကြော်သွားသည်ဖြင့်ပြန်လှန်ရသည်ဤစာရွက်များဖြတ်ခနဲရက်သွားသည်ကွန့်ပတ်ကားမင်းအနက်ရောင်ကျွန်တော်လည်းရေးမမေစင်ထိုက်ကိုခင်မိတဲ့အတွက်မမေစင်ထိုက်ဟာဘယ်သူနဲ့မှမတူတော့ပါဘူးဆိုသည့်စာကလေးတကြောင်ကဲအဲ့ဒါပါလဲဟာမေစင်ထိုက်ကငါ့ကိုအော်တိုရေးခိုင်းလို့ရေးပေးထားတာလေဟာကြည်ပြာကလည်းမမေစင်ထိုက်ဟာဘယ်သူနဲ့မှမတူတော်ဘူးဆိုတာဘာအဓိပ္ပာယ်လဲကြည်ပြာမျက်နှာကတင်းကမာထန်နေ၏ဂျာမနီဂက်စတာပိုစစ်သားကဂျူးတွေကိုကြည့်သည့်အကြည့်မျိုးဖြင့်ကျွန်တော်ကိုကြည့်သည်ဘာအဓိပ္ပာယ်မှမဟုတ်ပါဘူးဟာ
လူများတွေရေးတာနဲ့မတူအောင်တမျိုးတွေးပြီးရေးပေးလိုက်တာဟိုလေဒါလီဆိုတဲ့ပကြီးဆရာကြီးတယောက်ကပြောဘူးတယ်ကျွန်တော်ဟာဘယ်သူနဲ့မှမတူအောင်လှုပ်ထားတဲ့အရာတဲ့ဒါလေးကိုသဘောကျပြီးတော်ရည်ရဲ့ဝင်နင့်အပြစ်တမာတွေလာမပြောနဲ့နင့်ရေးတဲ့အတိတ်ဘက်ကမယူသားဘူးဟင်ဘယ်သူနဲ့မှမတူရအောင်နင့်ကသူ့ကိုဘယ်လိုခင်ကျင်နေလို့လဲဒါနင့်တသက်တူထားတာငါမသိနိုင်ဘူးဆိုပြီးနင့်ကြံထားတာမဟု
ောက်ထိုးကားအော်သည်တငယ်ချင်းများလန့်သွားကြ၏ဘေးဝိုင်းများကလှည့်ကြည့်ကြသည်ဒုက္ခပါလားဘာမှမဟုတ်သည့်ကိစ္စကိုကြည်ပြာဘယ်လိုဖြစ်ရတာလဲငါကရိုးရိုးသားသားလဲသေးလိုက်နှင်းကိုနှင်းလဲလာပြီးထင်မနေနဲ့ရဲဝင်းတက္ကသိုလ်ဆိုတာကျင်းချင်းကလေးတိလားတော်တော်စကလုံးတွေအတွေးတွေကောင်းနေတယ်ပေါ့ဟုတ်လားဟိုဟာမကလည်းပီတိဖြစ်လို့ဖြဲအဲ့ဒီစာရွက်ကိုနင်းကိုယ်တိုင်ဖြဲ့ပြလိုက်ပြီးတော့ခင်ပါတယ်လို့ပဲရေးအောက်ကဆိုင်းထိုးဟာအာနာစရာဟာဒါလေးရေးမလို့ခြင်းဘူးရေဝင်းဒီစာရွက်ကိုဖြဲ့စုံဖြဲတော့ငါဒေါသထွက်လာပြီဟဲ့ရေဝင်းလုတ်လိုက်ဟာဘာမဟုတ်တာလေးနဲ့နင်းကလည်းနေမယ်မိုးမိုးကဝင်တားကထိမ့်ပြီကျွန်တော်ဘာများတတ်နိုင်အောင်မြည်နေမေစင်ထက်ကိုတော့အာလာနေမိသည်ကြီးပြာဘာဖြစ်နေတာလဲကြီးပြာဟာကျွန်တော်ကိုတဝင်တူနေတာလားအဲ့ဒီလိုတွေးမိတော့ရင်ထဲနှွေးသွား၏စိတ်ချပါကြီးပြာမင်းဘယ်သူကိုမှမပေးစီခြင်းဘူးဆိုရင်ငါရင်ထဲကစကလုံးတွေအလုံးဟာမင်းအတွက်ပဲဖြစ်စေရမယ်မနာလိုဝင်တူရမှလွတ်ထွက်လာတော့ကြီးပြာ၏အချစ်ကိုကျွန်တော်ချိန်တွယ်နေမိသည်ပွတ်သက်နေမိသည်ခံစားကြည်နူးနေမိ၏တဝင်တို့ချင်းဆိုဒီမှာချစ်ချင်းမြတ်တာဤရုပ်ဖြတ်ထားသောဒုတိယအမည်နာမမဟုတ်လားနင့်စိတ်တိုင်းကြရေးပေးလိုက်ပါမယ်ဟာနင့်ကိုဒီထက်မကတဲ့စကလုံးတွေရေးပေးဘူးတုန်းကမခံစားပဲဒါလေးကြမှလဲသေးလိုက်ငါကလည်းရေးပေးစရာမလိုဘူးတခြားလူကလည်းမလိုဘူးဒါနောက်ဆုံးချိန်ဖြစ်ပြီစေပေးစာအုပ်နင်ချက်ချက်တတိထားတော့ရဲဝင်ကြီးပါကကျွန်တော်ကိုချိန်မောင်းရင်စာအုပ်ကိုလူကပြန်ပေးဖို့ထွက်သွား၏ကျွန်တော်ပျော်လွန်းသဖြင့်မျက်နှာဆက်ဖြဲဖြဲဖြစ်နေသည်ကိုတငယ်ချင်းများကမျက်မှောင်ကျုပ်ကြသည်အလကားကြည်ပြာတဝင်တိုးနေတာဘာမှမဟုတ်တာလေးကိုထိုစကားကိုကျေနပ်ဂုံယူပီတိဖြစ်စွာရေမောရင်ပြောလိုက်သည်မိန်းကလေးတယောက်၏အချစ်ကိုပုံအောင်နေရာမှဘယ်လိုဆွဲထုတ်ရမည်ဆိုတာကျွန်တော်ကံကောင်းထောက်မှစွာသိသွားခဲ့သည်တဝင်တိုးတာမဟုတ်ပါဘူးနင့်ကိုနိုင်တာပါဟာမသိရင်ခက်မယ်တဝင်တိုးတာပါဟာခင်မိုးကိုယ်တို့နဲ့ထမင်းသွားစားတော့ကရောမတွေ့ဘူးလားထမင်းညာကြီးကိုလွှတ်ပြစ်လိုက်တာနိုင်တာပါဟာသဝင်တူတာဟုတ်ပါတယ်ကြည်ပြာကနင်းနဲ့ပတ်သက်ရင်နင်းနဲ့တော့အကဲခတ်နေတယ်ငါတို့မင်းကလေးဆိုတာတန်ရုံးစင်ဖြစ်သွားရင်ဒီလိုပါပဲနင်းအဲ့ဒါကိုသိဥမျိုးမနေနဲ့ရဲဝင်ကြည်ပြာကနင်းကိုနိုင်တာရဲ့သဝင်တူတာရဲ့ပေါင်းရင်ပြဿနာတက်အောင်မယ်အေးပါဟာလွင်မစကားကိုအပြောဖြင့်ထောက်ခံလိုက်ပြီရင်ရင်သိန်းကမျက်နှာရှုံကမျက်စောင်းလှန့်ထိုး၏ကြည်ပြာ၏ချုံမြင်သောတဝင်တူချင်းသည်မြေပြင်ကိုနေရာမရွေးသောမိုးစင်များနှင့်ကျွန်တော်နှလုံးသားထဲကိုရွာသွင်းလျက်ရှိသည့်ဖြင့်အေးမြလန်းဆန်းနေခဲ့သည်ထိုနေ့သည်ဇွန်လ26ရက်နေ့ဖြစ်သည်ထိုနေ့တွင်မိုးလေဝသနှင့်ဇလဗေဒဌာနမှမိုးရွာရန်ရာဂိုင်နှုန်း80ရှိသည်ဆိုတော်လည်းမိုးမရွာခဲ့ထိုမိုးမရွာသောဇွန်26ရက်နေ့သည်ကြည်ပြာ၏မွေးနေ့ဖြစ်လေသည်ကျွန်တော်ကတော့မွေးနေ့တို့ဘာတို့ကိုသိအယုံကြည်ရှိသူမဟုတ်စိတ်လည်းမဝင်စားမွေးနေ့ရောက်မှဖရသွားသူပရိစိတ်သူတွေကိုလောင်ကျင်သည်အခုအသက်26နှစ်ရှိသည့်တိုင်အောင်မွေးနေ့ဒီတခါမှလည်းမလုပ်ဘူးကဲနေတိုင်းနေတိုင်းဒီလူတယောက်ဤမွေးနေ့ဖြစ်နေတာပဲမဟုတ်လားဗာဆန်းသနီပြီးတော့ယခုဇွန်26ရက်နေ့ဒီကြီးပြကိုတကယ်မွေးသောမွေးနေ့အစ်စ်မဟုတ်ပြကရင်သဘောအရာပြန်လဲတိုက်ဆိုင်ခြင်းသာဖြစ်သူတကယ်မဟုတ်သောနေအတုကြီးတွေစုတွေဘာတွေတောင်းလက်ဆောင်တွေပေးမုံတွေကျွေးအချို့ဆိုလျင်သတင်းစာတွေကစုတောင်းတွေဘာတွေတောင်းထည့်နေကြသည်မှာရဲစရာလောင်စရာကြီးကိုဖြစ်လို့နေသည်ဟုကျွန်တော်ထင်သည်ကျွန်တော်ပြောပြသည့်အခါကြည်ပြာကဒေါသတကြီးအော်သည်ငါကမင်းကလေးဟဲ့တိလားမင်းကလေးဟုဆိုသည်ဤမြအတိတ်ပဲမရှိသောကိစ္စကြီးကိုကြည်ပြာကမင်းကလေးဖြစ်နေတာလေးတခုတည်းနှင့်ကျွန်တော်အတိတ်ပဲရှိသည်ဟုမယူဆခြင်းသို့သောထိုမိန်းကလေးသည်ကျွန်တော်ဤချစ်ရပါသောမကြီးပြားဖြစ်နေသည့်အတွက်
ထိုစဉ်လာတဆယ်6ရက်နေ့ကိုအတင်းအဓိပ္ပာယ်ရှိလိုက်ရ၏ကြည်ပြကိုဗရိပရဇင်အတွက်ဘာပေးရလဲကောင်းမလဲဆိုတာကိုတပတ်တိတိခက်ခဲစွာစဉ်းစားရသည်သို့သောကြည်ပြကိုပေးစရာလက်ဆောင်ကိုကဘာပေါ်မှာရှာ၍မတွေ့ကျွန်တော်လက်ဆောင်သည်ကြည်ပြအတွက်အဓိပ္ပာယ်လေးနက်ကအထည်ရောက်ဆုံးအသုံးဝင်စေမည်ပစ္စည်းဖြစ်စေခြင်းသည်ကြည်ပြဘဝတစ်ခုလုံးအတွက်အဓိပ္ပာယ်ရှိသုံးဆွဲနိုင်သည့်အ
ကျွန်တော်အတွေ့ခေါ်များသည်ယနေ့ရသို့အတိတ်ပဲလေးနှစ်စွာဖြတ်တန်းသွားကြပြီးနောက်ဆုံးကြည်ပြာကိုဘေးဘုအကောင်းဆုံးနှင့်အတိတ်ပဲရှိဆုံးလက်ဆောင်ကိုသွားတွေ့သည်ထိုလက်ဆောင်ထက်အတိတ်ပဲလေးနှစ်၍ခိုင်မာမှုရှိသည့်ပစ္စည်းကိုကျွန်တော်ရှာမတွေ့တော့ထိုလက်ဆောင်မှာချမ်းမြေရိပ်သားဆရာတော်ဖရာရိပ်သားသည့်ဆင်းရဲငြိမ်အေးစာအုပ်ပင်ဖြစ်လေသည် လူတွေဘာကြောင့်ဘာသာတရားကိုကိုးကွယ်ကြသနည်းဆိုသည့်မေခွန်းကိုအထည်ရောက်ဆုံးအလွယ်ဆုံးဖြေပေးထားသည့်စာအုပ်။သစ္စာ၄ပါးနှင့်တတိပဋ္ဌာန်၈ပါးကိုနားလည်ရအလွယ်ဆုံးဖြစ်အောင်ရေးသားထားသည့်စာအုပ်။ပရိသတ်သမုပ္ပါဒ်နှင့်နိဗ္ဗာန်ကိုအတိတ်ပဲပြည့်စုံစွာရှင်းပြထားသည့်စာအုပ်။လူဘဝတွင်ရောက်လာသည့်လူတယောက်အတွက်ဆင်းရဲငြိမ်းရေးသည်အဖြစ်တင်ဆုံးနှင့်အလိုအပ်ဆုံးပင်မဟုတ်လ
ောင်းထွက်သည်ကျန်တဲ့ငယ်ချင်းများကလည်းကျွန်တော်ကိုလောင်ကြပြောင်ကြ၏ကြည်ပြာကသူမကိုဂယုဆိုင်အဆက်ခွဲသည်ကျွန်တော်ကိုကြောင်သည်ဟုရရဆက်ဆက်ဆွဆွဲပြန်၏ဒါမွေးနေဟဲ့မွေးနေဟင်ဒါမွေးနေလက်ဆောင်ပေးစီရလားငါမိသေးလို့ရှင်ဝတ်တာမဟုတ်ဘူးတော်ပြီရဲဝင်မင်းဟာအလကားကောင်ဘာမှကိုအသုံးမချဘူးနင်ဘာတွေနားလည်နေတာလဲဘာတွေသိနေတာလဲမဟုတ်ဘူးလေကြည်ပြာရဲ့နင်မွေးနေမှာငါကအတိတ်ပဲအိုးတော်ပြီတော်ပြီနင်ဘာမှကိုထပ်မပြောနေတော့ဆိုနောက်ဆုံးဆင်းရဲငြင်းအင်းမှုမဲ့စွာဖြင့်တွတ်တွတ်တောင်းပန်ကထိုးစာအုပ်နောက်တွင်Miss 25ရေမွေးဒပလင်ဝဲဝင်ရုပ်ခေါင်းစည်းကြိုးကလေးတစ်ခုနန်းသာရက်တောင်လေးတစ်ချောင်းထက်ထက်ပေးလိုက်တော့မှကြည်ပြာနှင့်မွေးနေဝဲဈေးတဲကကျေနပ်သွားပြီလွန်ဦးကပိုက်ဆံချေးရသည်ဖြင့်မကျေနပ်မူးမူးကပွတ်စီပွတ်စီမလွယ်လှပါကလားတငယ်ချင်းတွေကြာဆန်ချက်ပေါက်ပြီးပြန်သွားကြတော့မှကြည်ပြာနှင့်ကျွန်တော်ကတန်တော်ကြီးကိုလစ်ကြသည်စင်ရဲ့ငိမ့်အေးစာအုပ်ပေးစဉ်ကထိုအစီစဉ်ကိုဖြည့်မြည်လုပ်နေသည်ဖြင့်မနေ့တောင်းပန်ထားရ၏တော်ပါသေးသည်ကြည်ပြာကအလုံးကိုချိန်နှက်သွားကပျော်နေပုံရ၏အခုတော့ကြည်ပြာနှင့်ကျွန်တော်ထီးရိတ်တစ်ခုတည်းအောက်မှအတူရှင်လျှောက်ကရောရွှင်စွာဖြင့်ကံတော်ကြီးတဲ့သို့ဝင်ခဲ့၏ကံတော်ကြီးမြေကိုနင်းလိုက်ရသည်နှင့်ကျွန်တော်ယင်ကငိမ့်ကနေခုံသွားသည်ချာလီတီလက်ကန်ကိုကင်ထားသောကြည်ပြာလက်ကလေးကိုအုံမိုးကကင်ရသည်ဒီရွာကလည်းရင်ခုန်စွာလှဲ့ကြည့်နေအလင်းရောင်ကန်တော်ကြီးသိရိတ်နှင့်မိန်းကလေးတယောက်ဤရှဲ့ရွင့်စွာစွန့်စားလိုစိမ်များသည်ထီးအောက်တွင်ကဘာလေးတစ်ခုဖြစ်သွားတတ်သည်မဟုတ်လားကျွန်တော်တို့နေရာကောင်းကောင်းကိုထိုင်ဖို့ရာရှာကြသည်သို့သောကုထက်ဝရိယကောင်းသူတွေကနေရာကောင်းတွေဥထာနေကြ၏ကျွန်တော်ရောကြည်ပြာပါရင်ခုန်လွယ်နေသည့်တိုင်နေရာကမရသည်ချာလီထီးကလေးဆောင်းကကန်တော်ကြီးတဲ့လျှောက်ပတ်နေကြသည်နေရာတွေကလည်းမရှိတော့ဘူးဟာယုံကလေးပေါ်တက်မယ်ဟာနော်ကြည်ပြသဘောတိုင်းယုံကလေးပေါ်ရောက်တော့လဲနေရာကမရှိဆက်လျှောက်ရပြန်ဤဟဲ့ရုံဝင်ရေကဲမုံဆိုင်ဟာရေကဲမုံအရင်စားမယ်ဟာပြီးမှနေရာရှာကြတာပေါ့ရေကဲမုံဆိုပါကလားကျွန်တော်ချက်ချင်းသဘောတူလိုက်သည်ရေကဲမုံရောင်းသည့်စားဖြော်ဆိုင်ကိုရောက်တော့လူတွေကတန်းစီကစောင့်နေရသည်နှုတ်ထဲထားတာမခဲသေးလို့ဟုဆိုသည်နေနေတော့ကြာအောင်မှပဲလို့လဲစားမလားစောင့်မယ်လေဟာခဏမေးစောင့်ရမှာပဲဟာစောင့်မယ်ကျွန်တော်တို့ချာလီထီးကလေးကဆောင်းကတန်းစီရသည်ကျွန်တော်တို့နောက်မှမိသားစုတစုလာတန်းစီသည်ကလေးတွေ၄ယောက်ကောင်မလေး၂ယောက်နဲ့အတော်ကြီး၂ယောက်ဖြစ်၏နေကအတော်ပူသည်ဖြင့်ကလေးတွေကဆူညံနေကြသည်ကြည်ပြာနေပူတယ်ဟာငါတန်းစီရင်ရပါတယ်ဟာတော့ဟိုးသည့်ကနေစောင့်လေကြည်ပြာကမျက်ခုံးလေးပင့်ကသဘောတူရင်းသစ်ပင်ရိတ်အောင်ရောက်သွားကထီးကလေးကိုပိတ်လက်မှချိတ်စလင်းဘက်ကိုပြင်လွယ်ကစတိုင်ဖြင့်ရက်ဆောင်နေပြီကျွန်တော်တို့နောက်မှမိသားစုကလည်းခေါင်းမာလေးတယောက်ကိုထားခဲ့ကကြည်ပြာနှင့်မလန့်မကန့်ကစောင့်သည်ရီကင်းမုံကဘာလို့ဒီလောက်ကြားနေတာလဲဟင်နုထဲထားတာမခဲသေးလို့တဲ့ဩကျွန်တော်နောက်မှခေါင်းမာလေးကမေးသည်ကြည်ပြာကိုလန့်ကြည့်တော့ကျွန်တော်ကိုပြုံးပြ၏ရေကဲမုံရလျင်နေရာကောင်းကောင်းရှာမည်
ကျွန်တော်ရင်တွေတဝုံဝုံတတိုင်းတိုင်းရေခဲမုံစားပြီးသွားတဲ့ကြည်ပြနှုတ်ခမ်းလေးတွေကချိုးမြနေမှာလားရှားပြားကလေးကရောအီးဆက်ပြီးမှုမြနေမှာလားဒါကိုကျွန်တော ကြင်သိရတော့မြီကျွန်တော်ရေခဲမုံတစ်ခွက်ထက်စားပြီးသွားတဲ့ကြည်ပြရေခဲမုံကပူချိုးနေမှာလားရေခဲမုံကိုလာရောက်တုတ်တီတော့ကြည်ပြရှားကလေးကိုကျွန်တော်မှတ်ထားရမြီအိမ်မြောင်ကလေးအစာဖမ်းသလိုနေမှာပဲကြည်ပြသည် သူမရေခဲမုံကိုမြန်မြန်ကုန်းအောင်စားပြစ်ကကျွန်တော်ရေခဲမုံကိုအရင်တုန်းကလိုပဲလာလူစားအောင်မြည်ဟုတ်လေနှုတ်ကခေမှုတော်တော်ကြာဟုမှလားဟင်သိမကြပါဘူးနောက်၄-၅မိနစ်ဆိုခဲတော့မှာပါအော်နှုတ်ကဘာဖြစ်လို့ခဲသွားတာလဲဟင်စက်ထဲမှာအေးအေးခံတဲ့ကြိယာပါတယ်လေရေခဲတဲ့တာလို့ပေါ့ပြီးတော့ရေခဲမုံစီးထဲမှာလဲဓာတုဗေဒပစ္စည်းတွေပါတွေပါတယ်ကျွန်တော်လဲအသေးချာတော့မသိဘူးဒါပေမဲ့မြန်ပါ
ကျွန်တော်ခန်းစုကအန်ကျိပြီကြီးပြားတဝင်းတိုးပြန်ပြီကျွန်တော်ပြောသွား၏တဝင်းတိုးစိတ်နှင့်ရေခဲမုံဘဲဟာပူချိုတယ်လေသစ္စာနီရဲ့ကဗျာတဘုတ်ကိုတရိယသည်ရေခဲမုံထဲမှာနှုတ်မဝတဲ့ကလေးရဲ့မျက်ရည်ပါတယ်တဲ့ဟောဒီရေခဲမုံထဲမှာတော့ကြီးပြားတဝင်းတိုးစိတ်ပါမှာပေါ့ကိုတန်ကရွေနေပြီကိုရဲ့ဟာ sorry。刚买那个不看过，都讲得比。但愿多的看，打开的眼，刚买那个，就那不看那个，来不弄片转的。看那家伙，阿爸话都要的。一根木，可能枪毙吧。刚买那个，就那个就讲，都摆上个钢大包瓦的，阿烟拖台皮，就那个来用家的。就那个钢筋个，都个阿烟外棍背来的。伊说嘛，阿他妈偷背的，一根木，这块皮，这块个，那被嘛踹下来到钢买那个，就被压扁的。钢买那个。 ตู้มองเลือดกูจะเส้นไปอีงาคุณอยากยีเก่งมึงก็จนรออินจีเล่ามึงกูอันนี้ไงส่วนไปตัวดีฮะสอรี่หนอกูสอรี่สอรี่ยามาเลยกี่สามชีบ้าบูก็มาเลยก็ตู้มาเล่กันบอกว่าพี่จนรออินจีเล่ากูตกไปอีจนรอตาจีไม่ยาชีสีรอตู้มาเลยคุณยืดท้าดิพี่อันนั้นเนี่ยผมบอกดีฮ่าฮ่าจนรออยีเก่งมึงนึกว่ายามี ยี่แกมึงนึกว่ากูจะเป็นสิ่งกันกับจีบยาอันนั้นกูยอดดอกจีบยาก็จนกูไม่ยุ่งจีก้าชีกูสั่งบีพักกันเลยเลือดทั้งตัวอีจีบยาตะวันโตเปลี่ยนบีจีบยายี่แกมึงอยากรู้เลยฮะยอมมาทราบว่ากูลำบากไปเนี่ยนี่หามาเรียนตัวไปจีบยาก็โดนอะไรจีบยังอดีจีจังจีบยาตีกูตะวันโตได้หนีว่ากันละจนเราเปลี่ยนตัวอย่างอีจีบยาก็อยากเอาเปลี่ยนช่วยอย่างอื่น นี่ก็เลยฮะแต่สิ่งตัวก็จะกันลาเปลือบว่าฮะบ้ามาหกบ้าบุยอยอยนี่เมียนาโกงาตีเลยเยวินงาชีมาพามาดีแล้วยอนนอนในเสียงมันรู้บุกูยามาสูงามาเปลือบกูฮะงาชีมาตางาโกกิ้วไม่ใส่ตางาโกโซงาละตัวบ้ามาลำจุยเนี่ยมาสาวบุฮะดูขาเลยยี่แกมึงจะเสียงแบบนี้ได้บ้าตัวก็มันรู้จริงบุไม่ตีบุตัวบีเยวิน นี่กูนี่เลี้ยงลาบีเที่ยมนี่เนี่ยมาสาวทั้งเลี้ยงมาทั้งรอบูเปลี่ยนไหมเปลี่ยนรอบไหมบ้ามาหูเดียหากูเบียดนามาชาบานเนี่ยฮะโยยี่แกมึงอยู่เลยสามบ้าอ๋อบ้ามาหูฟูเดียละตั้งสี่ดาวแล้วมองกูไกลลุปีโร่นี่บ้าพี่ลุตู้กูจะเอาเงินไปเลยเดี๋ยวแล้วมองกูตู้บีบ้ารีเปลี่ยนนี่ละเลยกินอยู่นี่จ้าเลยปอตากูมีนลุนี่หากูวิ่งตัวใครหนอมาหูละโอ้ตู้บีตู้บีตา พี่มาซาบูแกไม่มาแกไม่เยี่ยมจีบยาก็พูดจาดูที่เอาเท่าดูจนเราตัวเวมลาเซียนที่กูพังกันไปยังแต่อากงอดีจีบยาอดันจังคุณนั่งก้าวมาเรื่อยๆเยี่ยงมึงแต่สิ่งในดูเรียกว่าจนเราเนี่ยกูหลังจีนใจจนเราเนเน่เสกาดอดาพิจดว่าจีบยาเนี่ยเรื่องลาบีโนหูมาดูมีอากูอันนั้นกูกังเลยโยยูโซยูไลโย อ๋อนี่กองมาที่รถนาเรปอมาซาบูเฮลุบยังไรอีบยาก็โอเฮียนเล็ดทัวตัวอีจนเราเยี่ยงมึงนักข่าวกันกันเจียนยิ่งเขยดีเยี่ยงมึงมีอะไรเล็ดได้แต่เพียงอีบยาจะอยู่ไหนบีอีบยาอดันจังจนเราเชื่อเชื่อลาบีดูดอป้ามาไม่ได้ไหนอีบยาหนาวยี่เลียบยังอีบยาอยู่โซยูเนาะที่มาอีบยาโรเมย์โยลุบยังไรเล็ดดีไรมาซาบูนี่ก็นาบูตีละนาบูนาบู
ကျွန်တော်စိတ်ဖြတ်ခနဲ့လွန့်ထွက်သွားသည်ဒေါသကြောင့်လက်ထဲမှာကင်ထားသည့်ရေခဲမို့နှစ်ခွက်ကိုကင်မြောက်ကဆောင်းချပစ်လိုက်ကြီးပါကဖြတ်ခနဲ့ရက်ကကျွန်တော်ဒေါသအပြုတ်မှုကိုကြည့်ကစိန်ခေါ်ပြုံးပြုံးပြီးလှဲ့ထွက်သွား၏ကျွန်တော်အန်ချိတ်ကတွေ့တွေ့ကြီးရက်နေမိသည်ဘာတွေဖြစ်ကုန်ရသနည်းတဝင်းတို့ရာမဟုတ်ဘူးနင့်ကိုနိုင်နာပါဟာဆိုသည့်ရင်ရင်သိမ့်စကားသံကိုတရိယာမိသ
Chi lan nga lan lao yodo ma jiwa ga yaga chino gu sing sing ga ga hle ji la yin nu khanya gu kwe twen me pyong pyong ga nga no gu longwa lai ma la ne hu byo yin cha ga ne let twa ga thi gu myaw yi khlo gu chaung ga ne phun lai di tho sin ho ga ne pwen twa daw thi ywe mya a ja ma ye ga mong dong ji ga phok ga ne pyauk ja la ga jiwa na phu bo la tin di chino chaung twa di Aji Bioli do ye game mong dong yi di jiwa na pubo ma miena, miena bo ma in yi bo do, yi dai sajin kalayado, gamba de kune, limianzoa, becha doa yi. Hai! Geno doda bim bim yao song cha lai do ye game mong kwa ma te di, jutra dwaga, jiwa gang tado, charlie tide wendwa bong yadi. Jiwa le, yodi a bapit doa di go, madi di pin janga, duna pugo, an ozwa bian sandi. Wang jine du re ga tbop bop twa ja ga ji ywa go chi bi wa ga ne wang ye lai ja di jino thait lan de ji o mi ma ji ya ye win da nga go te min lout da ye win wang ye lai di atan nya chaung ati win la di hne de bai ne ji ywa di thi go paik ga da ta chaung ta pwe kan ywe jino than ta hong do ji win la li di ha ha mo ho bu ji ya nga nga le ma ti bu nga ma ti bu ha jino le lan phya bi o hit ga hlet bat bi ya hi jiwa ga lite di lu re ga ta wa wa ta ha ha ye ni ja di shit ti sait ne jino ko mi lin de ge yai do mi so ra te ja di jino o hit taw man yin pye yin yi zat ga tit bin de bin ko twi do kwe bat ga bi ya hi jiwa nin no a ra nga ma lo hu nga nga ye win nin ye win Nau zong ji bia di jino gu lai me ya de pin she yun wan le do da phit ga le the ma thi gu mye bo do pye pao lai yin che pye le pye thain cha ga ngo le do di cha li thi ga khlo pwin ywe chaung ga na khong tha ga jino ro gu lang piang de lo shi di ji bia ji bia jino ana do ma ga ye di be khlan lan ma hlet pat ga kho ya yi ba pyo ya man le ma di ba gu taung ban ya me so ra le ma di do a phit pyet ga so la ba la Jibya ga gong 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 ga ta ting ting ngu ni di. Jano le, jiya, lwa ya, say lo sha ya di pin, ato mo ni bi. Baru yi pshikong di ni. Abe jang jibya ga jano go ti pin la ya di ni. Jibya, nga lo da mo ho ba wu ha, ma do da sa ba no. Jibya, nga go na le ba ha, no. Jibya, jibya. Ya ji ne ja du re ta ma ye dan da dan twa la di pin. Kamangaran bazago lanyo pin tebya ga mayebo mena nge lepien taungban ya de yi. Diro ma aye yaga sa pipi mena miya twa twa ja di. Malwe la ba la. Jibya. Dutu ko yen ta ting ting ngori do jibya anna ma du tau tan cha ga aye swen bi bakong li bo le lan ten ya di. Jibya ga gong ma mo be le go bo to yi. Jano atagli khana nyeng ni la ya yi. Di aji ha jano go gera la. Dukha bira la sura we gwen lu me ya nai. Luga u jang jang pshin ne mi de yi. Pedu go doda twa ya ma le. Ba go jesu ten ya ma le. Jibya ye. Mungu ma re ron ro. No. Nga tong man ba re jibya. Jino jibya bakong le bo. Le ata den ga nit di nui tui zwa cho ya di. Jibya jina nai ba ma la. Kana ja ro jibya pshakane gong mo la ga. Jono yingun didi li re du gong go huwa ka wane li ji mu bian di. Jono cha jen anama puni do ti go lan yu ka song ta lai yin ji bian bakong li go buta ka cho ya bi. Maru, dhamyu li pini ja be ji bian ye. Wane mne ba ne ro no. Ngu ba ne ro ha, tito ho la. Jan jan pan pan no ji bian. Le di lai. Ji bian ka gong ma mo be o yin si sui di. Do do ni me lue. Na lai di pi chen. Dodo, jono ma o ba. Do ba ro jibya ye lo le ma byo ba. Jibya jina ba zi ro hu jay ga khan di. Di ro jibya an o dhlo jono go mo ji di. Jono te bien cha ga jibya go yong ya lai di. Kaung bian ngong ga jono go kai bian yi. Na song ro jibya se ji na ga nying de dwa di. Di ro ma
လက်ကင်ဘွားကိုထုတ်ကကန်းစက်မှာရေသွားဆွပြီးရေကင်းမုံဖြင့်ကက်စီကက်စီဖြစ်နေတော့ကြည်ပြသပင်စာများနှင့်နဖူးကိုတုတ်ပေးရ၏။အင်းကြီးမှရေကင်းမုံဖန်များကိုဖယ်ရှားပေးရသည်။ကြည်ပြကနှာခေါင်းနှာခေါင်းဆိုသည်ဖြင့်နာသည်ပြကလေးကိုတုတ်ပေးရသည်။ထို့ဖြစ်ပြကိုဒုက္ခဟုတဝူးဥကပြောလျင်ကျွန်တော်ညင်းမည်။ပြောစရာဟုတတ်မှတ်လျင်လဲထို့ပြောစရာမျိုးကိုကျွန်တော်နောင်ဘယ်တော့မှမရကျင်တော့ပါ။ လူများနဲ့ဘယ်နေရာမှမတူအောင်ချစ်ခွင့်ကြုံကျင်တဲ့ဆိုတာခံထည်သည့်ချစ်ချင်းမျိုးကိုပြောတာ။ဒါမျိုးမဟုတ်ဘူးဟုတဇုံတရားကိုကျွန်တော်တိုင်တဲတောင်းပန်နေမိသည်။နေရောင်ကကံရည်ပြင်းလိုက်များပေါ်တွင်တလဲလဲတောက်ပါကဟိုအဝေးကိုဆန့်ထွက်သွားကြ၏။သစ်ပင်ပေါ်မှအိတ်တန်းတဲ့ငှက်တွေကျွတ်စီညံကနေကြ၏။ကျွန်တော်တို့နှစ်ယောက်စလုံးမောလျစွာတိတ်ဆိတ်ငြိမ်သက်နေကြသည်။ကျွန်တော်နဖူးကလေးကိုဖ
မကြည့်ဗျာဟုတ်ကဲ့ပါခင်ဗျာဇာယိဆရာနီကိုရဲ့ဤမက်ကြီးပြားနှင့်ချစ်ချင်းဤနဂရီများဆိုတဲ့ဝတ္ထုစာအုပ်မှရေကန်းမုံဆိုတဲ့အခန်းကလေးကိုဖတ်ပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားပေးခဲ့တဲ့အတွက်လည်းကျေးဇူးများကြီးတင်ရပါတယ်ခင်ဗျာကျွန်တော်တို့အားလုံးနောက်ထပ်အပိုင်းသစ်မှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာအားလုံးကျန်းမာဘေးကင်းကြပါစေကျွန်တော်ဖုန်းမြတ်ထင်ပါခင်ဗျာ